ามาคันมาเวเอฟเอตัดวีส่งส่งหนีเรมวยันทับเปลี่ยนสายนานโดดันอารมณ์เมจินูเปียวมิวเนเรอจ้วยมวยกาแลเปียวเสียไม่ชีเรလုံးနေသေးမရှိအဝတ်ချည်တဲ့ပဒါစိတ်ထက်တန်နိဗ္ဗာန်ရှိမှလမ်းလို့အောင်ပွဲခံလူပွဲလူပွဲချိန်ချင်းတက်တဲ့အစီကလိုက်ကြလေအမခံပါပဲအပြေးတက်တွေส่งส่งหนีเรมวยันทับเปลี่ยนสายนานโดดันอารมณ์แม้จีนูเปียวมิวเนเรอ้วยมวยก็แลเปียวเสียไม่ชีเรอลุนเนเตมชีอวุจีเรตะดาไซฉะตันนิพพานชีมันลั่นโลออมบวยคันရှင်လောင်းတွေရဲ့အတင်းငန်းပြေးခရတဲ့လွယ်လို့လူတကာတွေရဲ့စင်ကြီးစီလို့တီးပြီးသောမရှင်လောင်းတွေရဲ့အတင်းငန်းပြေးခရတဲ့လွယ်လို့လူတကာတွေရဲ့မိရအသူဖို့ကျင်းဦးသရပါခွဲကိုနောက်ပန်းနောက်ကိုင်းအိုးစီတို့တမြိုင်အလူတော်လဲဝဲနေလို့ချူဆုံးနိုင်တာတို့အလူတော်ကြီးခန္ဓာပါသည်အဝမ်းမြောက်ဝမ်းသာအတာတို့ခေါ်ပါမည I'm a campaign FBA တက်တွေအဆုံးဆုံးညီတဲ့မိုးရံထက်ပြန်အဆိုင်နန်းဒုဒန်အလုံးမဲ့ချီနူပျော်မြူးနေတဲ့အကျွေးမွေးကလည်းအပြောစရာမရှိတဲ့အလုံးနေတဲ့မရှိအဝတ်ချည်တဲ့သဒ္ဓစိတ်ချက်တန်နိဗ္ဗာန်ရှိမှလမ်းလို့အောင်ပွဲခံစင်ပြစီလို့ကြည့်လို့သောမောရှင်လောင်းတွေရဲ့အသင်ငန်းပြေးခရတဲ့လွယ်လို့လူတကာတွေရဲ့စင်ပြစီလို့ကြည့်လို့သောမောရှင်လောင်းတွေရဲ့အသင်ငန်းပြေးခရတဲ့လွယ်လို့လူတကာတွေရဲ့မိရအသူဖို့ကျင်းဦးပြပါခွဲခုနောက်ပန်းနောက်ကိုင်းโอ้สิโดดาเมยอะลูรอเลเวไงโลชูซงไงตาดุนูโมดนาขอซูมวะไนอะลูรอจีคันนาวะดีอะวะเมยวะตาอะตาดุขอบามีThank you.
วาหมอกกีตาจูบอนจุดงัวจองเซ็งคอนแดเพลกวางเกรมนาแล้วงัวสายสนาจะเล่นแค่ห้องกึ่งนอนว่าเจมาห้องกึ่งนอนว่าเจมาห้องกึ่งนอนว่าเจมาวางใจชายจะรักเธอเป็นยอดแต่ตาลายรักเธอเติมกาซาตับตาแดงกาบอมบูวาใจ
ับในบ้านจะกวา